အရှိမလေ့ကျင့်ခဲ့ရတဲ့ယောက်ျားတစ်ယောက်ရဲ့မျက်နှာနဲ့ဦးခေါင်းအချိုးအစားနဲ့အခုလေ့ကျင့်ရမယ့်မိန်းမတစ်ယောက်ရဲ့မျက်နှာနဲ့ဦးခေါင်းအချိုးအစားမှာကွာခြားချက်တွေကတော်တော်လေးအများကြီးရှိပါတယ်။ဘာတွေကွာခြားသွားလဲဘာတွေမတူဘူးလဲဆိုတာကိုကျွန်တော်ကအခုဒီဗီဒီယိုထဲမှာအစင်စင်ရေးဆွဲပြီးတော့ရှင်းပြပေးမှာဖြစ်တဲ့အတွက်ခဲပကြီးကိုမှမျက်နှာပေါ်ဆွေတွေကိုလက်တန်းရေးဆွဲခြင်းနဲ့ဆိုတဲ့သူတွေအတွက်မျက်နှာချိုးစားတွေကတည်တည်နာဖြစ်တာမလို့ဒီဗီဒီယိုကိုမကြော်ဘဲနဲ့တဆင်ချင်းနားလည်အောင်အဆုံးထိကြည့်ရှုပေးဖို့အတွက်ကိုဖိတ်ခေါ်ပါတယ်။ဗီဒီယိုကြည့်ရှုတဲ့အခါမှာ VPN လေးဖွင့်ပြီးတော့မျှပြထားတဲ့စာတန်းတို့ CC လေးမှာမြန်မာဘာသာပါဖွင့်ကြည့်မယ်ဆိုရင်ကျွန်တော်ပြောတာကိုနားမလည်ဘူးဆိုရင်တော့မြန်မာလိုရောအင်္ဂလိပ်လိုရောကြည့်လို့ရပါတယ်ခင်ဗျာ။ပထမဦးဆုံးအနားလေးဘက်ညီတဲ့စတူရန်နှစ်ခွက်ရေးဆွဲပြီးတော့အထက်မှာစောက်ဝိုင်းနှစ်ခုဖြည့်လိုက်ပါမယ်။ဒီဘက်ကပုံကမျက်နှာကိုဖြစ်တဲ့မြင်ရတဲ့ပုံ၊ညာဘက်ကမျက်နှာကိုပြီးတဲ့မြင်ရတဲ့ပုံဖြစ်တယ်။ရေးဆွဲပြီးသွားပြီဆိုရင်တော့နီးကတ်တေချာမြင်ရအောင်တစ်ခုချင်းအစင်စင်ရေးဆွဲပြပါမယ်။စက်ဝိုင်းရဲ့အလဲကိုဖြတ်ပြီးတော့မြင်းလဲမြင်းမနှစ်ချောင်းဆွဲလိုက်ပါမယ်။မြင်းလဲကတော့မျက်ခုံးမြင်းဖြစ်ပြီးတော့မြင်းမကတော့မျက်နှာရည်လဲမြင်းပါရေးဆွဲထားတဲ့မြင်းနှစ်ချောင်းရဲ့တဝက်စီကို၃ပိုင်းအညီပိုင်းလိုက်ပါမယ်။မျက်နှာလဲပုံမြင်းအပေါ်၃ပိုင်းတစ်ပိုင်းနေရာမှာမြင်းချောင်းတစ်ချောင်းဆွဲလိုက်ပါတယ်။ဒါကသပင်မြင်းပါ။အောက်က၃ပိုင်းတစ်ပိုင်းကတော့နှာခေါင်းမြင်းပါ။အခုံမြင်းအပေါ်မှတ်ထားတဲ့အဆက်တွေမှာလည်းမြင်းချောင်း၄ချောင်းထပ်ပြီးတော့ဆွဲလိုက်ပါတယ်။ရှင်းလင်းသွားအောင်အပေါ်မှာနံပါတ်လေးတွေရေးပေးထားပါတယ်။အခုံမြင်းနဲ့နှာခေါင်းမြင်းကြားအကွာဝေးတိုင်းအောက်ဘက်ကိုမှတ်လိုက်မယ်ဆိုရင်တော့မေးစီးရဲ့မြင်းရမှာဖြစ်ပါတယ်။မေးစီးမြင်းကိုအပေါ်ကဆွဲထားတဲ့မြင်းတွေနဲ့ဆက်လိုက်ပါမယ်။မျက်နှာရှိတဲ့မြင်ရတဲ့ပုံဖြစ်တဲ့အတွက်ဘယ်ဘက်ကောညာဘက်ကောညီအောင်ရေးဆွဲရပါမယ်။နံပါတ်1 2နဲ့ညာဘက်ကနံပါတ်2 3ရဲ့အလဲကောင်မှာဆက်မှတ်ပြီးတော့မြင်းကွေးလေးဆွဲလိုက်ပါမယ်။ B ဘက်ကဖြတ်ချထားတဲ့အဝိုင်းပြားပါ။ပြီးသွားရင် eyebrow ရဲ့မြင်းပေါ်မှာ2 3 3နဲ့အလဲကောင်မြင်းပြီးသွားရင်ညာဘက်ကိုလည်းအဆက်လေးမှတ်ပြီးတော့မြင်းချောင်းလေးဆွဲလိုက်ပါမယ်။ ABCD မြင်းချောင်းဆိုပြီးတော့အလွယ်တကူမှတ်ထားလို့ရပါတယ်။မျက်လုံးအလဲမြင်းရှာဖို့အတွက်ဦးခေါင်းရဲ့ထိပ်ဆုံးကနေမေးသည့်ထိကိုမြင်းချောင်းတစ်ချောင်းဆွဲလိုက်ပါမယ်။ပြီးတော့ရင်မြင်းချောင်းရဲ့အလဲကောင်တက်တက်ကိုပိုင်းပြီးတော့မှအမှတ်လေးမှတ်လိုက်ပါမယ်။အမှတ်ရပြီဆိုရင်နောက်ထပ်မြင်းချောင်းတစ်ခုဆွဲလိုက်တဲ့အခါမှာဒါကမျက်လုံးရဲ့အလဲမြင်းရပါမယ်။ယောက်ျားတွေရဲ့မျက်လုံးအလဲမြင်းရှိရတယ်မတူပါဘူး။မိန်းကလေးတွေရဲ့မျက်လုံးအလဲမြင်းရှိရတဲ့ကဦးခေါင်းထိပ်ကနေမေးသည့်ရှိအပွားဝေးရဲ့အလဲကောင်မှာတဝက်မှာမျက်လုံးလည်မြင့်ရှိပါမယ်။မျက်ခုံးမြင့်နဲ့မျက်လုံးရဲ့လေကောင်မြင့်ကြားနံပါတ်3မြင့်ချောင်းနဲ့နံပါတ်1မြင့်ချောင်းရဲ့အပေါ်မှာ3ပိုင်းပိုင်းပါမယ်။အောက်ဘက်3ပုံတစ်ပုံကမျက်လုံးရဲ့အပေါ်မျက်ခမ်းဖြစ်ပြီးတော့အောက်ဘက်ကမျက်ခမ်းပါဆွဲလိုက်ပြီးဆိုမျက်လုံးရဲ့နေရာရမယ်။ဟိုဘက်ဒီဘက်နှစ်ခုရေးဆွဲပြီးရင်အထက်ကမျက်စံကိုနံပါတ်3မြင့်ချောင်းနဲ့နံပါတ်1မြင့်ချောင်းရဲ့အလဲကောင်မျက်လုံးရဲ့အလဲကောင်မြင့်ချောင်းပေါ်မှာခွာပြီးတော့ရေးဆွဲပါမယ်။ဒါဆိုရင်ဘယ်ညာမျက်လုံးရောမျက်စံရောရပါမယ်။နည်းနည်းလေးပို့ပြီးတော့တဘာဝကြကြကြည့်ကောင်းအောင်အထက်ကအလင်းမောင်တုံးလေးတွေလိုက်ပြီးတော့ခြေလိုက်ပါမယ်။မျက်ခုံကတော့မျက်လုံးရဲ့အလဲကောင်မြင်းနဲ့မျက်ခုံမြင်းကြားတဲ့3ပုံ2ပုံနေရာမှာရှိပြီးတော့ဘယ်ညာနှစ်ဖက်ညီအောင်ရေးဆွဲပြီး3နဲ့ငယ်ခြေလိုက်ပါမယ်။မျက်ခုံကတော့မျက်ခုံမြင်းအပေါ်မှာရှိမှဖြစ်ပြီးတော့အင်္ဂလိပ်ရဲ့မျက်ခုံးကပို့ပြီးတော့ကွေးတာဖြစ်တဲ့အတွက်ဒီမှာယောက်ျားလေးတွေလို့တားဆက်ဆိုင်သွားပြီးတော့ဆွဲလို့မရပါဘူး။ဟိုဘက်ဒီဘက်ဘယ်ညာနှစ်ခုကိုညီအောင်ရေးဆွဲပါမယ်။ဒါပေမဲ့ပုံသေးတော့မတတ်မှတ်ပါနဲ့။မျက်နှာကတရားတရားမတူပါဘူး။မျက်လုံးနှစ်ခုကြားမျက်လုံးတစ်လုံးသာအကွာဝေးရှိတဲ့နေရာမှာ3ပိုင်းဟိုဘက်ဒီဘက်အညီပိုင်းလိုက်ပါမယ်။အရှိဘက်3ပုံတစ်ပုံကနှာခေါင်းရဲ့အပေါ်ပိုင်းနှာရိုးရှိရမယ့်နေရာပါ။မျက်ခုံးနှစ်ခုကြားအဲ့ဒီနှာရိုးရဲ့ကြားထဲမှာကလပ်ပလာရှိပါတယ်။ရေးဆွဲပြီးတဲ့အခါမှာတော့မျက်စိရဲ့လေကောင်မြင်းနဲ့နှာခေါင်းမြင်းကြားထဲမှာ3ပိုင်းအညီမှတ်လိုက်မယ်။နှာခေါင်းမြင်းပေါ်မှာလေကောင်မှာတဝက်ပိုင်းပြီးတော့မှနှာသီးထိပ်ကိုရေးဆွဲပြီးတော့နှာခေါင်းပုံစံရအောင်ဆက်လက်ရေးဆွဲပါမယ်။ရေးဆွဲပြီးတဲ့အခါနှာခေါင်းမြင်းနဲ့မေးစီမြင်းကြားထဲမှာ3ပိုင်းအညီမှတ်လိုက်ပါမယ်။အပေါ်ဘက်3ပုံတစ်ပုံကတော့နှာခမ်းနှစ်ခုရဲ့လေကောင်ထိသွားတဲ့နှာခမ်းနှစ်ခုကြားအလယ်မြင်းဖြစ်ပါတယ်။နှာခေါင်းဘေးကထိသွားတဲ့မြင်းနဲ့ရှေ့ဘက်ကမြင်းရဲ့3ပိုင်းတစ်ပိုင်းနေရာမှာအဆက်တစ်ခုမှတ်မယ်ဟိုဘက်ဒီဘက်ပြီးသွားရင်နှာခမ်းရဲ့လေကောင်မြင်းစပြီးတော့ရေးဆွဲမယ်နှာခေါင်းမြင်းနဲ့နှာခမ်းရဲ့လေမြင်းကြားမှာ3ပိုင်းပိုင်းမယ်အောက်ဘက်3ပိုင်းတစ်ပိုင်းကအပေါ်နှာခမ်းဖြစ်ပြီးတော့ရေးဆွဲရတဲ့စဝိုင်းရဲ့အနာကတော့အောက်ဘက်နှာခမ်းရဲ့မြင်းဖြစ်ပါတယ်ပို့ပြီးတော့ကြည့်ကောင်းတော့ဟိုချစ်တစ်ချစ်တောင်ချစ်မြောက်ချစ်ရှောက်ချစ်လိုက်ပါမယ်နှာခမ်းရဲ့အပေါ်မြင်းနဲ့နှာခေါင်းကြားထဲမှာ Phaetron ရှိပါတယ်အောက်နှာခမ်းမြင်းနဲ့မေးစီမြင်းရဲ့ကြားမှာ David မြင်းရှိပါတယ်မေးစီမြင်းနဲ့နှာခေါင်းဘေးကထိသွားတဲ့မြင်း3ပုံတစ်ပုံနေရာမှတ်ပြီးတော့မီဒီရဲ့အနားစပြီးတော့ရေးဆွဲပါမယ်။မီဒီရဲ့အနားမြင်ရသွားပြီဆိုရင်တော့ဖြတ်ထားတဲ့ဘေးဘက်ဝိုင်းနဲ့နံပါတ်2မြင်းချောင်းရဲ့အလဲကောင်မှာမျက်ခုံးမြင်းအပေါ်ကနေပြီးတော့ဗက်တီကယ်မြင်းချောင်းတစ်ခုရေးဆွဲလိုက်ပါမယ်။ပြီးရင်မေယိုမြင်းချောင်း
ပညာနှစ်ခုရေးဆွဲလိုက်ပါမယ်ပဋိဌာမှာကမေယုမြင်းချောင်းကနှာခေါင်းမြင်းချောင်းရဲ့အပေါ်ကိုအနေငယ်ဆောင်ပြီးတော့တက်သွားပါတယ်ခဏကဆွဲထားတဲ့မြင်းချောင်းအနီရောင်လေးရဲ့အတွင်းဘက်မှာရှိနေရပါမယ်အပေါ်ဘက်ကဥကောင်းကုံရဲ့မြင်းချောင်းကိုဆွဲလိုက်ပြီးဆိုရင်တော့ကလုံးမလေးတစ်ယောက်ကိုပြမှာဖြစ်ပါတယ်ချောတယ်နော်လူဝင်မတက်ရမျက်နှာရှိတဲ့မြင်ရတဲ့မျက်နှာရဲ့ဖွဲ့စည်းပုံပြီးတော့ပြီဆိုရင်တော့သပင်မြင်းတွေလက်ရွက်မြင်းတွေကိုဆက်ပြီးတော့ရေးဆွဲပါမယ်။လက်ရွက်ထိပ်ထိရမယ့်နေရာကတော့မျက်ခုံးမြင်းနဲ့မျက်လုံးရဲ့အလဲကောင်မြင်းခြားထဲမှာတစ်ပိုင်းပိုင်းပြီးတော့မြင်းချောင်းတစ်ခုဆွဲလိုက်ပါမယ်။ပြီးတော့ရင်ဟိုဘက်ဒီဘက်နှစ်ရွက်နှစ်ခုကိုဆက်လက်ရေးဆွဲပါမယ်။ဒီမှာကတော့ရှေ့မှာယောက်ျားမျက်နှာရေးဆွဲထားတဲ့ပုံမှာနှစ်ရွက်ကိုရှင်းပြထားတာဖြစ်တဲ့အတွက်အရင်ကြီးအကျယ်တဝက်မရှင်းပြတော့ပါဘူး။အဲဒီတိုင်းပဲပြန်ပြီးတော့အဝိုင်းရဲ့အထက်မှာနှစ်ရွက်ကတည်နေရရှိရပါမယ်။လူမင်းမသက်စာအုပ်ထဲမှာသပင်ကတော့ဒီလိုပုံစံမဟုတ်ပါဘူး။ဥရောပစတိုင်ပေါ့နော်။သပင်ရေးဆွဲပြီးတော့ရင်ကျွန်တော်တို့ဟိုအပေါ်ကနံပါတ်1မြင်းချောင်းနဲ့နံပါတ်2မြင်းချောင်းရဲ့ဒေါင်းနှစ်ခုကိုဖြတ်ပြီးတော့မြင်းချောင်းနှစ်ခုထောင်ဆွဲမယ်။ပြီးတော့ရင်လေပင်မြင်းထည့်လိုက်တဲ့အခါမှာလူဝင်မသက်ရမျက်နှာရှိတဲ့ရမြင်ရတဲ့မိမတယောက်မျက်နှာချူစာကိုရမှာဖြစ်ပါတယ်။ကြတော့နောက်ထပ်ကျွန်တော်တို့မျက်နှာရဲ့ဘေးတိုက်တက်တဲ့မြင်ရတဲ့ပုံကိုဆက်လက်ပြီးတော့အစဉ်စဉ်ရေးဆွဲရှင်းမှာဖြစ်ပါတယ်။လူကြီးမင်းတို့ကြည့်ရတာဗီဒီယိုကြည့်ရတာရမ်းပြင်းနေလို့ပဲကျွန်တော်လေးတစ်ခုနဲ့မိတ်ဆက်ပေးပါမယ်။ကျွန်တော်ရဲ့ YouTube channel ကိုအခုမှစပြီးတော့ကြည့်ရှုနေတဲ့သူတွေပါတယ်ဆိုရင်တော့ subscribe မျိုးကတည်းကဆိုရင်တော့ subscribe button လေးကိုနှိပ်ထားပေးလို့ရပါတယ်။ဗီဒီယိုကြည့်တိုင်းမှာကျွန်တော်ကပေးခြင်းလဲဆိုရင်တော့ VPN လေးဖွင့်ပြီးတော့အများပြထားတဲ့စာတန်းတိုး CC လေးပါကြည့်ပြီးဖွင့်ပြီးတော့ကြည့်ပြီးလို့ရပါတယ်ခင်ဗျာ။ကျေးဇူးများတင်ပါတယ်။ညနာဗီဒီယိုအတွက်ဝင်ရိုးနှစ်ကြောင်းစက်ဝိုင်းပေါ်မှာစပြီးတော့ရေးဆွဲထားတယ်။အဲဒီဝင်ရိုးနှစ်ကြောင်းပေါ်မှာ3ပိုင်းအညီပိုင်းပြီးတော့အဆက်လေးတွေချလိုက်တယ်။အဆက်ကဲ3ပုံတစ်ပုံကနေပြီးတော့မြင်းချောင်းလေးတွေ4000ကွက်အနာအထိအောင်ရေးဆွဲလိုက်တယ်။ညနာဗီဒီယိုမြင်ရတဲ့အခါမှာလူမိမတက်ရအတွင်းဘက်မှာစက်ဝိုင်းတစ်ခုရှိနေတာဖြစ်တဲ့အတွက်ပေါ်လာတဲ့4000အတွင်းဘက်အကွက်တစ်လေးတွေမှာနောက်ထပ်စက်ဝိုင်းလေးတစ်ခုကိုရေးဆွဲလိုက်ပါတယ်။3ပိုင်းတိုင်းမှာရှိနေတဲ့မြင်းတွေကတော့အပေါ်ဆုံးကစပင်မြင်းအလေကမျက်ခုံးမြင်းအောက်ဘက်ကနှာခေါင်းမြင်းထောင်နေတဲ့မြင်းကတော့ဥကောင်းရဲ့ရှေ့နဲ့နောက်ကိုပိုင်ထားတဲ့အလေမြင်းမျက်ခုံးမြင်းနဲ့နှာခေါင်းမြင်းကြားအောက်ကဝေးတိုင်းအောက်ပိုင်းမှာမြင်းချောင်းတစ်ခုဆွဲလိုက်ရင်မေးစီမြင်းရမယ်အကုန်လိုက်ဆက်မယ်ပြီးရင်မေးစီမြင်းနာမည်ရေးမယ်မျက်ခုံးမြင်းပေါ်ကကျန်နေတဲ့ဆက်မှာမြင်းမက်ကိုနှစ်ချောင်းထပ်ပြီးတော့ရေးဆွဲမယ်ဒီတောင်ကဲရှေ့မှာနံပါတ်1နဲ့နံပါတ်2မြင်းချောင်းရဲ့တဝက်အကွာဝေးတိုင်းနောက်ထပ်မြင်းချောင်းတစ်ချောင်းထပ်ပြီးတော့ရေးဆွဲလိုက်မယ်ညနာဗီဒီယိုအတဲမြင်ရရင်နှာခေါင်းကရှေ့ထွက်နေတာဖြစ်တဲ့အတွက်နှာခေါင်းထိပ်ထိရမယ့်နေရာဥကောင်းကွင်ရဲ့ဟိုးအပေါ်ဆုံးထိပ်နဲ့မေးစီမြင်းရဲ့ဂျာထဲမှာတဝက်နေရာကနေရေးဆွဲလိုက်တဲ့မြင်းကတော့မျက်လုံးရဲ့အလယ်မြင်းပြီးတော့ရင်နံပါတ်1နဲ့နံပါတ်2ရဲ့အလယ်ကောင်2 3ရဲ့အလယ်ကောင်3နဲ့ညနာရဲ့ half line ရဲ့အလယ်ကောင်ညနာရဲ့ half line နဲ့နောက်ကမြင်းချောင်းရဲ့အလယ်ကောင်ရဲ့ဂျာထဲမှာနောက်ထပ်မြင်းချောင်းအပြောင်လေးတွေထပ်ပြီးတော့ရေးဆွဲပြီးတော့ ABCD ဆိုပြီးတော့နံပါတ်လေးတွေမှတ်ပေးထားပါတယ်မျက်လုံးစာပြီးတော့ရေးဆွဲဖို့အတွက်မျက်လုံးကခုနကဆွဲထားတဲ့မျက်နှာရဲ့အလယ်မြင်းကိုခွပြီးတော့မှနံပါတ်1နဲ့နံပါတ်2ကြားမှာရှိတဲ့ A မြင်းချောင်းကိုထိပြီးတော့မျက်စံရည်ကရှိနေရပါမယ်မျက်လုံးရဲ့အပေါ်မျက်ခမ်းဆုံးသွားတဲ့နေရာအောက်ဘက်ကမျက်ခမ်းဆုံးသွားတဲ့နေရာဒါကတော့ခုနကအရှိတဲ့ရမြင်ရတဲ့ပုံနဲ့တူတူပါပဲသုံးပုံတစ်ပုံနေရာတွေမှာအကုန်လုံးရှိနေပါမယ်မျက်ခုံးကတော့မျက်ခုံးမြင်းပေါ်မှာကွေလေးတည်ရှိနေပြီးတော့အတွင်းဘက်ဆဝိုင်းကိုအနှဲငယ်ထဲကိုတဝက်လောက်ထိရောက်နေပါမယ်ဘာကြောင့်လဲဆိုရင်ပုံမှန်မြင်နေရတဲ့မျက်ခုံးကတော့ပို့ပြီးတော့ယောက်ျားလေးထဲအနှဲငယ်ပို့ရှိနေလို့ပါနံပါတ်1မြင်းချောင်းပေါ်မှာရေးဆွဲလိုက်တဲ့အချိုင်လေးကတော့နှာခေါင်းစပြီးတော့ရှေ့ဘက်ကိုခောက်ပြီးတော့ထွက်သွားရမယ့်နေရာဖြစ်ပါတယ်နှာခေါင်းရေးဆွဲဖို့တက်ကတော့နှာခေါင်းမြင်းပေါ်မှာနှာသီးကဒရနဲ့သွားပြီးတော့ထိနေရပါမယ်နောက်ဘက်ကနှာခေါင်းဖောင်းသွားတဲ့နေရာကတော့အပြင်ဘက်ကစဝိုင်းကြီးနဲ့နံပါတ်8မြင်းချောင်းတွေကိုထိဆက်နေရပါမယ်ပြီးတော့ရင်နှာခေါင်းမြင်းနဲ့မေးစီမြင်းရဲ့ဂျားထဲမှာ3ပိုင်းအညီပိုင်းပြီးတော့မြင်းချောင်းလေးဆွဲလိုက်ပါမယ်အပေါ်ကစပြီးတော့ရေးဆွဲတဲ့မြင်းချောင်းကတော့နှာခမ်းနှစ်ခုအလဲကောင်ထိသွားတဲ့နှာခမ်းအလဲမြင်းဖြစ်ပါတယ်နှာခေါင်းမြင်းနဲ့နှာခမ်းနှစ်ခုအလဲကောင်ထိသွားတဲ့မြင်းချောင်းဂျားထဲမှာ3ပိုင်းအညီထပ်ပြီးတော့မှတ်ပါမယ်ပြီးတော့ရင်တော့အောက်ဘက်က3ပိုင်းတစ်ပိုင်းနေရာကတော့အပေါ်ဘက်ရှိနေတဲ့နှာခမ်းရဲ့အနာစတူရန်ရဲ့မြင်းချောင်းအနာကတော့အောက်နှာခမ်းရဲ့အနာထိရမယ့်နေရာဖြစ်ပါတယ်အပေါ်နှာခမ်းရဲ့အနာနဲ့နှာခေါင်းထိပ်နာသီးထိပ်ကိုတွားပြီးတော့ဆက်လိုက်ပါမယ်နှာခေါင်းမြင်းနဲ့မေးစီမြင်းဂျားမှာမှတ်ထားတဲ့အောက်ဘက်3ပုံ2ပုံနေရာကတော့ Davidမြင်းရှိရမယ့်နေရာဖြစ်ပြီးတော့အဲဒီနေရာမှာမေဒီကတစ်ချက်ချိုင်ပြီးတော့မှအောက်ဘက်ကိုကွေးပြီးတော့နံပါတ် B မြင်းချောင်းကိုကြော်မယ်ပြီးတော့နံပါတ် C ရဲ့မြင်းချောင်းနဲ့ဂျာထဲမှာတဆုံပါမယ်မေဒီမြင်းချောင်းဆုံးသွားတဲ့နေရာနဲ့မျက်နှာရဲ့ရှေ့နောက်ချမ်းထားတဲ့ half line ဆုံးသွားတဲ့မြင်းရဲ့နောက်မှာရှိတဲ့မြင်းချောင်းတွေကိုဒေါင်းပြက်နေထားသွားပြီးတော့ဆက်ပါမယ်။ဘာကြောင့်လဲဆိုရင်အပေါ်ဘက်ဒေါင်းပြက်ကတဝက်မှာနှစ်ရွက်ကအပေါ်တစ်ချမ်းအောက်တစ်ချမ်းဖြတ်ပြီးတော့တည်ရှိနေလို့ပါ။အောက်ဘက်ကမြင်းထိပ်မှာတော့လေပင်မြင်းဆက်ပြီးတော့ရေးဆွဲလိုက်ပါမယ်။နှစ်ရွက်အတွက်ကတော့မျက်စိရဲ့အလဲကောင်ဖြတ်သွားတဲ့မြင်းပေါ်ကနေပြီးတော့နောက်ပိုင်းမှာ3ပိုင်းတစ်ပိုင်းပိုင်းလိုက်မယ်ပြီးတော့ခုနကဒေါင်းပြက်ဖြတ်ထားတဲ့မြင်းကိုအပေါ်မှာထိပြီးတော့မှရှေ့ဘက်ကမျက်နှာရှေ့ချမ်းနဲ့နောက်ချမ်းတွေကိုပိုင်းထားတဲ့ half line ကိုတွားပြီးတော့မထိဘဲနဲ့နှစ်ရွက်ကအနာစပြီးတော့ရေးဆွဲလိုက်ပါမယ်နှစ်ရွက်ကအောက်ဖက်အဖျားဆုံးသွားမယ့်နေရာကတော့နှာခေါင်းမင်းနဲ့တန်းနဲ့တွားထိနေပါမယ်ပြီးတော့ရင်တော့နှစ်ရွက်ကအထက်ကလိုနေတဲ့ဘာညာတစားပလာလေးတွေကိုလိုက်ပြီးတော့ဖြည့်လိုက်ပါမယ်အကုန်လုံးရေးဆွဲပြီးတော့ရင်ခုနကဒေါင်းပြက်ထောင်ပြီးတော့ဆွဲထားတဲ့မြင်းချောင်းကအဲ့ဒီနှစ်ရွက်ကိုအဆောင်လိုက်လေကောင်းနေပိုင်းသွားတဲ့ပုံစံမျိုးကိုညီနေရပါမယ်။နှစ်ရွက်ရပြီဆိုရင်တော့မေယိုမြင်းဆက်လက်ပြီးတော့ရေးဆွဲပါမယ်။
မေးရုံမြင့်ကတော့တည်နေကြတိုင်းပဲနံပါတ် A နဲ့နံပါတ် B မြင်းချောင်းရဲ့ဂျားတွေကနေစပြီးတော့မှကျွန်တော်တို့ကDavid line လို့ခေါ်တဲ့နှခမ်းအောက်ဖက်ကမေးသီးချိုင်သွားတဲ့မြင်းချောင်းမှာတစ်ခါသွားပြီးတော့꿰ပြီးတော့မှနရွက်အောက်ဖက်အဖျားနှာခေါင်းမြင်းမှာသွားဆုံးပါမယ်။ဥကောင်းခုံမြင်းချောင်းရေးဆွဲဖို့တက်ကတော့မျက်ခုံးမြင်းရဲ့အပေါ်ကနေစပြီးတော့မှ3ပိုင်းတစ်ပိုင်းပေါ်အနေနဲ့꿰သွားမယ်။ပြီးတော့ရင်နံပါတ် A ရဲ့မြင်းချောင်းနဲ့နံပါတ်2မြင်းချောင်းရဲ့တဝက်ကနေအထူးမဲ့ကိုစပြီးတော့ဝိုက်ပြီးတော့မှမျက်နှာရဲ့အလယ်မြင်း half line ကိုဖြတ်ပြီးတော့နောက်ဘက်ကို꿰ပြီးတော့မှအဝိုင်းပုံစံရေးထွေးတာဖြစ်ပါတယ်။လေပင်ရဲ့ဒီကြောရိုးမြင်းနဲ့ဥကောင်းခုနဲ့ဆက်ရမယ့်နေရာကတော့ခုနက David line နဲ့ပြီးတော့ရင်နှခမ်းနှစ်ခုရဲ့အလဲကောင်မြင်းချောင်းနဲ့မှာတန်ပြီးတော့မှနှာခေါင်းမြင်းနဲ့နှာခမ်းနှစ်ခုအလဲကောင်မြင်းချောင်းမှာတက်ခါချိုးပြီးတော့အပေါ်ကဥကောင်းခုကိုဆွာပြီးတော့ဆက်လိုက်ပါမယ်။နှစ်ဖူးဘေးဘက်မြင်ရတဲ့မြင်းချောင်းအစုံရဲ့အနာကတော့နံပါတ်1နဲ့နံပါတ် A ရဲ့မြင်းချောင်းကြားထဲမှာရှိပါမယ်။နံပါတ်2မြင်းချောင်းရဲ့ပေါ်မျက်ခုံးမြင်းနဲ့သပင်မြင်းရဲ့ကြားထဲမှာ3ပိုင်းအညီပိုင်းလိုက်ပါမယ်။ပြီးတော့ရင်သပင်ရဲ့ area အစုံမြင်းချောင်းကိုစပြီးတော့ရေးဆွဲပါမယ်။မြင်းချောင်းရဲ့ဆောင်းသွားတဲ့အစုံကခုနကမှတ်ထားတဲ့3ပိုင်းမှာအောက်ဖက်3ပုံတစ်ပုံနေရာမှာတွားပြီးတော့အညီဖြစ်နေရပါမယ်။ forehead line လို့ခေါ်တဲ့နှစ်ဖူးမြင်းကတော့ဒီမျက်ခုံးမြင်းရဲ့တောက်နံပါတ် A မြင်းချောင်းနဲ့အပေါ်ကနံပါတ်2မြင်းချောင်းသပင်မြင်းချောင်းရဲ့တောက်မှာအဆောင်လိုက်လေးရှိနေပါမယ်။ညနာရှိတဲ့မြင်ရတဲ့ပုံစံနဲ့သပင်ပုံစံနည်းနည်းလေး꿰ပြီးတော့သပင်မြင်းချောင်းထည့်လိုက်မယ်ပြီးတော့ရင်အထက်ကိုအနှံ့ရောင်လေးဖြည့်လိုက်တဲ့အခါမှာလူငွေမတ်တက်အရာမိမတယောက်ရဲ့မျက်နှာနဲ့ဦးခေါင်းကိုဘေးတိုင်းအနေထားမှာတွေ့ရတဲ့အချိုးအစားကိုရမှာဖြစ်ပါတယ်။ဒါပေမဲ့ဒီမှာကျွန်တော်တခုမှကျင်တာကတော့ဘယ်မှာတော့ပုံသေးသတ်မှတ်လို့မရပါဘူး။ပြောင်းလဲပြီးတော့တွေ့ရတဲ့ပုံစံတွေကိုပြောင်းလဲပြီးတော့ရေးဆွဲရပါမယ်။လူတယောက်တယောက်မျက်နှာအချိုးအစားလည်းမတူသလိုခေါင်းအနေထားမျက်လုံးအနေထားပါးစပ်အနေထားဒါတွေကလည်းဘယ်တော့မှပုံသေးသတ်မှတ်လို့မရပါဘူး။ဒါကတော့ပုံမှန်မြင်နေရတဲ့အချိုးအစားဖြစ်တဲ့အတွက်အမှန်ဆိုပြီးတော့လည်းတသမတ်တည်းမတတ်မှတ်ပါနဲ့ပြောင်းလဲပြီးတော့ရေးဆွဲရပါမယ်။ဗီဒီယိုကိုအဆုံးထိကြည့်ရှုပြီးတော့လည်းကျေးဇူးအများကြီးတင်ပါတယ်။နောက်ထပ်မျက်နှာအချိုးအစားတွေကတော့ရှိသေးပါတယ်။ကလေးမျက်နှာအချိုးအစားတို့ပြီးတော့ရင်လူကြီးဟိုအဖိုးအဖွားကြီးမျက်နှာအချိုးအစားဒါမျိုးတွေကိုဆက်လက်ပြီးတော့လေ့ကျင့်ဖို့ရှိသေးပါတယ်။အဲ့ဒါမတိုင်ခင်တော့ကျွန်တော်ဒီကြားထဲမှာ plane တွေအကြောင်းနဲ့ line structure တိစောက်ပြီးတော့တုံဖြည့်ရတဲ့မျက်နှာရဲ့ plane တွေ found တွေအကြောင်းကိုဆက်လက်ပြီးတော့ရှင်းပြမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel ကို subscribe လုပ်ကြသေးဘူးဆိုရင်တော့ subscribe လုပ်ပြီးတော့ notification bell လေးကိုနှိပ်ပြီးတော့စောင့်ကြည့်ပေးလို့ရပါတယ်ခင်ဗျာ။အခုဗီဒီယိုလေးကသင်တို့အထောက်အကူပြုတယ်သဘောကျတယ်ဆိုရင်တော့အောက်ကလက်မလေးပေးပြီးတော့ comment မှာမှတ်ချက်လေးတစ်စုံတရာရေးသွားပေးလို့ရပါတယ်။ကျေးဇူးအများကြီးတင်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာပြန်ပြီးတော့တွေ့ပါမယ်ခင်ဗျာ။